၂၉၂ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်23တရားသူကြီးမြန်မာနိုင်ငံတော်နှင့်မခင်စန်းမြင့်ပါနှင့်အစီရင်တော်အော်ရီယိုဘုတ်ကိုအထက်တန်းရှိနေဥအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြူနှင့်တရားလွှတ်တော်ရှိနေဦးထိန်နှင့်ဦးမီသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စိုးစနာထုံးမှဖတ်ကြားခြင်းဖြစ်ပါသည်ပြင်မှုစာရအယူခံမှုတရားရုံးချုပ်တရားသူကြီးဦးမျိုးထုံးလည်းရှိ၍ ဒီတော်ဆုမြမနိုင်ငံတော်နှင့်ဘက်ခေဆမ်းမြပနှင့်မူရထုံတိုင်းဘေးဖြစ်စေတတ်သောစေဝါများဥပရေပုံမှ6ကာကြီးခါခွေတက်တိခံပစ္စည်းမြည်သူဤလက်ရှိဖြစ်သည်ဆိုခြင်းကိုပြမှုဆိုင်ရာဥပရေပုံမှ20ခုပါပြထန်းခြင်းနှင့်တိုက်ဆိုင်သုံးသက်ရာခြင်းဆုံးဖြတ်ခြင်းပြမှုဆိုင်ရာဥပရေပုံမှ20ခုတွင်ဖြစ်စီတစ်ခုသည်တဦးတယောက်သောသူဤမယားသူဒီမဟုတ်ထိုသူဤ စေတို့ဒီမဟုတ်ထိုသူဤအစီကံလက်တွေထိုသူပိုင်ပစ္စည်းအဖြစ်ဖြင့်ရှိသည့်အခါထိုပစ္စည်းသည်ထိုသူဤလက်ရှိဖြစ်သည်ဟုမှတ်ယူရမည်ဟုပြဋ္ဌာန်းထားရအချင်းဖြစ်အိမ်တွေတသက်ကံပစ္စည်းများတွဲရှိခြင်း၌ထော်ခိလရီတာဝန်ရှိကြောင်းတွဲရှိရသည်အယူကံတရားလူတို့အတွက်ဥခမောဥလက်ထောက်ညွန်ကြဲမှုရှင့်လေးကြုံရအယူကံတရားခဏ်များအတွက်ဥသိမ့်ချံတိအာယုချုပ်ရှိနေသည် တရားရည်အကြံပေးဥပဒန်ညွှန်ကြားမှုတရားရုံးချုပ်ရှမ်းကုန်းတိုင်းတရားရုံးဟန်တာဝရီမြို့နယ်စုဒုတိယတန်းတရားသူကြီးကပြမှုဆိုင်ရာအမှုကြီးအမှတ်29မြင်းဆောင်89တွင်အယူခံတရားခခန်းများဖြစ်ကြသောမခင်စန်းမြင့်နှင့်ဒေါခင်လာတို့အပေါ်1990ခုနှစ်6လပိုင်း31ရက်နေ့တွင်1994ခုနှစ်မူရထုံထိုင်းပြီဖြစ်စေတတ်သောစေဝါများဥပဒေပုံမှ6ကြာကြီး ခါခွေအရာဆွဲချက်တင်ခဲ့ရာရင်းဆွဲချက်အရာပြစ်မှုမထင်ရှား၍အမှုမှာအပြီးအပတ်လွတ်ခဲ့သည်ရင်းအမိန့်ကိုရှေ့နေချုပ်ယုံမှမကျင့်နိုင်၍တရားရုံးချုပ်သို့ဤအယူခံမှုကိုတင်သွင်းခဲ့ခြင်းဖြစ်သည်အမှုမှာ1989ခုနှစ်တလပိုင်း3ရက်နေ့16နာရီ30မိနစ်အချိန်တွင်တွန်တေးမြို့နယ်ပရဲစခန်းမှတူရဲအုပ်ဦးလာမြင့်၏အ포ယ်သည့်သတင်းအရာ တေလူကြီးများဖြစ်ကြသောတွန့်တေးမျိုးနှင့်မင်းပိုင်းရက်ွက်ရာဝတ္တဥက္ကထဥငိမ့်မောင်နှင့်ရာဝတ္တအဖွဲဝေဥတာနိုနှင့်အတူမခင်စံမြင်းအဖဥဝေတန်ဤအိမ်ကိုဝေရောက်ရောက်ဖွေရာမခင်စံမြင်းဤနေအိမ်နောက်ရှိစဉ်အောက်တွင်မြုပ်ထားသောစက်ခုဖြင့်ထုတ်ထားသည့်စေးချောက်ထုံငယ်20နှင့်စေးချောက်မုံ5ချက်သားနှင့်မိဖို့ချောင်းကြန့်ခင်းအောက်တွင်ပြစ်ချထားသောအလေးချိန်7ချက်သားခန့်ရှိစေးချောက်ထုပ်ကို၎င်း ဆုစုပေ the <Yes. S 1> ါင so, well, ်း၄၆၆၅ကျပ်သား၂၄၄.၉၅ဂရမ်ကိုရှာဖွေတွေ့ရှိ၍မခင်စမ်းမြင်းကိုဖန်စီပီမူးရစ်ဇေဝဥပရေအရာအရေးယူသောအမှုဖြစ်သည်ထို့နောက်မူလာတရားရုံးကတရလူပြတ်သက်တိထွက်ချက်များအရာတရားခဏ်မခင်စမ်းမြင်းဤမိခင်ဒေါက်ခေလကိုပါနောက်တိုးတရားခဏ်အဖြစ်ထဲ့သွင်းတင်သည်ဟုယူဆ၍၁၉၉၂ခုနှစ်၂လပိုင်း၂၈ရက်နေ့တွင်ဒေါက်ခေလအာ နော်တိုတီရခံအဖြစ်ထဲ့သွင်းခဲ့ခြင်းဖြစ်သည်ရှစ်နေကြုံယုံမှအတေကအယူကံအကြောင်းပြချက်ဖြင့်တင်ပြရာတွင်ဒူရဲအုပ်ဥလာမြီဤထွက်ချက်အရာအိမ်တွင်းနှာရှာဖွေးစဉ်တီရခံဒေါခေလာသည်အိမ်နောက်ဖေးတွင်ဂုံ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 လောက်နေသည်ဟုသောအတန်ကြာ၍အိမ်နောက်ဖေးသို့သွားရာဒေါခေလာရှိသည့်ရှည်တိုင်ကအနီးခြိုက်ခွက်တွင်ဒင်းစာစက်ကုနေထုတ်ထားသောအထုပ်ကိုတွေ့ရာကြောင့်ဒေါခေလာလည်းအနီးတွင်ရှိ၍အထုပ်ကိုဖွင့်ကြည့်ရာ လက်မအရွယ်အထောက်ငယ်များကိုတွေ့ရကြထို့အပြင်ဒေါခင်လာသည်မျက်စိဖြင့်စံပြအောက်တူကြည့်နေသည်ကိုတွေ့ရီမတင်ကားသဖြင့်ဆက်လက်ရှာဖွေရာစံပြအောက်မကြီးဘော်တွင်ပြစ်ချထားသောစေကျက်တာခန်းရှိစေချောက်တို့ကိုတွေ့ရှိရကြစုစုပေါင်းစေချောက်25ကျက်တာခန်းရှိပြီးရှာဖွေစဉ်မခင်ဆမင်းနှင့်ဒေါခင်လာတို့အိမ်နောက်ဖေးတည်သောကြောင့်မခင်ဆမင်းဤဖကေဥုံဝီသိန်းကိုဖမ်းမီပြူစေ သူမတအူရဲတာလှုပ်တိဟုပြောခဲ့ပြီးရှာဖွေပုံစံတွင်မခေစံမြင်းကလက်မှတ်ရေးထိုးခဲ့သည်ဟု၍ဖြစ်သည်။ဤအမှုတွင်တရလူပတ်မှအဓိကထွက်ချက်များတွင်꿰လဲနေကြောင်တွေ့ရှိရသည်။တရလူဒူရဲအုပ်ဦးလာမြင်းဤထက်ချက်တွင်မခေစံမြင်းဤအိမ်တော့ပြီးရေးတိုင်ကအနည်း chainId ွက်တွင်သတင်းစာနှင့်ထောက်လည်းရှိသောအထောက်အထားကိုတွေ့ရှိရာကြောင်းထပ်ဆိုတော်လဲရှာဖွေတတ်သည်ဥဉိမ့်မောင် လူပြားနှစ်ကအချင်းဖြစ်ပစ္စည်းများကိုမက်ခင်ဆမ်းမြဲဤရေကပြင်းအဆက်တွင်တွေ့ရှိရခြင်းဖြစ်သည်ဟုထွက်ဆိုသည်။တိရခန့်အကျိုးဆောင်မှပြန်လန်းစမိရနိုင်။ဦးငိမ့်မောင်ကထွက်ဆိုရာတွင်အချင်းဖြစ်ပစ္စည်းများတွေ့သည့်နေရာမှရေကပြင်းဘက်ခြံစည်းရိုးဘက်သို့ပို့၍နေကြောင်းထွက်ဆိုသူကိုတွေ့ရှိရသည်။ထို့ပြင်ရှောက်ဖွေတက်တေဦးတောင်လူပြတ်တက်မှရှောက်ဖွေစင်တွင် တွေအုံဦးလာမြင်တဲ့အတူပာသွားခြင်းမရှိကြအောင်၎င်းဤထွက်ချက်တွေတွေ့ရှိရသည်။ဦးငိမ့်မောင်နဲ့ဦးတောင်းတို့နှစ်ဦးစလုံးကပင်၎င်းတို့သည်ရှာဖွေပုံစံ၌နှစ်ကြိမ်လက်မှတ်ရေးထိုးခဲ့ကြရာမှတညီတညွတ်တည်းထွက်ဆိုကြသည်ကိုတွေ့ရှိရသည်။ဦးငိမ့်မောင်လူပြားနှစ်ကမခင်စမ်းမြင်းဤအိမ်တွင်စီချောင်းများတွေ့သည့်ဆိုသောနေရာ၌ခြံစည်းရိုးနှင့်အခြားအိမ်ကြားလူသွားလမ်းရှိကြောင်ထွက်ဆိုထားသည်ကိုတွေ့ရှိရသည်။တို့ရအရ မူလတိုင်းတရားရုံကအယူခံတရားလူများအပေါ်1984ခုနှစ်မူရထုံတိုင်းပိဖြစ်စေတတ်သောစေဝါများဥပဒေပုံမှ6ကကြီခါခွေးရဆွဲချက်တင်ခဲ့ရာတရားခဏ်များကအပြစ်မရှိကြောင်းထုချေသည်တရားခဏ်မှတ်ခင်စံမြင့်ကထုချေရာတွင်၎င်းသည်ဖုန်ကြီးလံအသက်68တွင်ရောကမများနှင့်အတူတကွနေထိုင်ပြီးမိဘများအိမ်သို့လာရောက်စဉ်တွင် သူရဲ့အုံဦးလာမြင်းရဲ့အဖွဲကလာရောက်ရှာဖွေခြင်းဖြစ်ကြ။အိမ်တွင်ရင်အချိန်တိုင်းဖခေဦးငွေသိမ်းမှာအိမ်ရှိတွေမြောင်းပေါက်နေပြီးအိမ်သေးတွေမိခင်တော်ခေလအမမမလာအီနဲ့ဓပုံလာရောက်ရွေးသူမမောခေါ်ကြော်ဝင်းလဲရှိနေကြ။ရဲရာရှိသည်အိမ်ပေါ်ရှိလူများအား၎င်းဘီရူ၊မှု့ရအော်တိုရေရှာဖွေရာဘာမှမတွေ့ပဲအိမ်နောက်ဖေးသို့ဝင်သွားပြီးနောက်မှာရဲရာရှိသည်အထုပ်တထုပ်ကိုယူလာပြီး အေရှိမတက်လာကြထိုဝေချိန်တွင်၎င်းမှာရဲမထိုင်ခိုင်းထားသဖြင့်ဖိယားရှင်ရှိရွှေထိုင်နေကြရဲအရာရှိကတပ်သေးကပစ္စည်းများကိုရှာဖွေစဉ်ရက်ွက်လူကြီးများနှင့်၎င်းတို့လည်းခေါ်မသွားကြထို့နောက်ရှာဖွေပုံစံတွင်လက်မရည်ထူခိုင်းရာတိရခံမတ်ခင်စံမြင်းကရှာဖွေပုံစံတွင်ပါရှိသောအကြောင်းအရာများကိုဖတ်မကြည့်ဘဲမိဘများကိုဖမ်းမည်ဆိုရ၍လက်မရည်ထူပေးကြထွက်ဆိုသည် ရဲခန့်တော်ခင်းလာကလည်းမ ੱਖ င်စံမြင်ခဲ့သူပင်အလားတူထွက်ဆိုပြီးခြံဝင်းတွင်ညောင်းများတူးရမည်ဟုဆိုသဖြင့်ခြံစည်းရိုးများဖျက်ထားကြ။ရဲအရာရှိဦးလာမြင့်လာစင်ကအိမ်နောက်ဖေးသို့အထောက်တားပစ်ခြင်းမရှိဘဲထိုင်ခိုင်းထား၍ထိုင်နေကြသောထွက်ဆိုသည်။မမမာမအီခန့်ပြတော့ကရဲအရာရှိဦးလာမြင့်နှင့်အမျိုးသမီးတဦးနောက်ဖေးသို့ဝင်သွားစဉ်ဦးငိမ့်မောင်နှင့်ဦးတောင်းတို့လိုက်ပါသွားခြင်းမရှိကြသောထွက်ဆိုသည်။ ထန်ကိုရ94ခုနဲ့မိုးရထုံထိုင်းပေဖြစ်စေတဲ့သောဆေဝါများဥပရေဆိုင်ရာဤဥပရေပုံမှ90တွင်ရှာဖွေခြင်းမပြုမီရှာဖွေသည့်ဝန်တန်းသည်ပုပ်ကို2ဦးကိုယ်တော်၎င်း2ဦးထပ်ပူသောပုပ်ကိုများကိုယ်တော်၎င်းရှာဖွေနေဆဲရေရှိနေ၍အတိသက်သည့်အဖြစ်ကြီးရှုရန်ခေါ်ယူရမည်ဟုပြဋ္ဌာန်းထားသောတွေ့ရသည်ခံပြတတ်သည့်များအဖြစ်မတ်မမာ၏ခံပြသောမောင်ကျော်လေးခံပြလေးနှင့် ကြုံဝင်းခုံမုံမောတို့ကိုတင်ပြထားရာမမမအီးခန့်ပြတော့နှင့်ကြုံဝင်းခုံမုံမောတို့ကတတ်သိရဝတ္တများသည့်အိမ်ထဲမှနေ၍အိမ်နောက်ဖေးသို့တွားရောက်ရှာဖွေရာတွင်ပာမတော်ချောင်းထွက်ဆိုထားတော်လဲတေရလိုနှင့်လူပြတတ်သိများဤထွက်ချက်အရာတတ်သိကံပစ္စည်းများသည့်အိမ်ဤဥပစာအတွင်မှတွိရှိကြအောင်အငင်းမပွားပြီးတို့ရာတွင် လခင်စ <ion up PS 2> ံမြေမှာအချင်းဖြစ်အိမ်တွေမနေပဲမိဘများထံလာရောက်လည်ပတ်နေသည့်မှာနှစ်ရက်ခန့်သာရှိသေးသောကြောင့်မမမာမအီခံပြတော့နှင့်မောင်ကျော်လေးခံပြလေးတို့ကထောက်ခံထားကြသောတွေ့ရှိရသည့်ထို့ပြင်အချင်းဖြစ်သက်သေးကပစ္စည်းမှာလဲဒေါခင်လာနှင့်နီးကပ်သောရေတိုင်ကြီးအနီးရှိချိုင်းခွတ်အတွင်မှ၎င်းဒေါခင်လာမှမျက်စိဖြင့်စံပြင်အောက်သို့မကြာခဏကြည့်နေသောနေရောင်မှာလည်းကောင်းတွေ့ရှိရသည်ဖြစ် တော်ခေလှသည်တသက်ကပြစ္စည်းများနှင့်ပတ်သက်၍တာဝန်ရှိចောင်းတွေ့ရှိရသည်မခင်စံမြည်သည်ရှောက်ဖွေးပုံစံ၌လက်မှတ်ရေးထိုးရခြင်းမှာလေတအိတ်လုံးကိုဖန်းစည်းမည်ဆိုရင်၍၎င်းကလက်မှတ်ရေးထိုးပေးရခြင်းဖြစ်ចောင်းမခင်စံမြည်ဤထွက်ဆိုချက်ကိုလည်းလက်မခံနိုင်စရာအကြောင်းမရှိပေထို့အပြင်ပြမှုစာရဥပရေပုံမှ20တွင်ပြစ္စည်းတစ်ခုသည်တဦးတယောက်သောသူဤမရတူဒီမဟုတ်ထိုသူဤ စေတို့ဒီမဟုတ်ထိုသူဤအစီကံလက်တွေထိုသူပိုင်းပစ္စည်းအဖြစ်ဖြစ်ရှိသည့်အခါထိုပစ္စည်းသည်ထိုသူဤလက်ရှိဖြစ်သည်ဟုမှတ်ယူရမည်ဟုပြဋ္ဌာန်းထားရအချင်းဖြစ်ဤတွင်တပ်သိကံပစ္စည်းများတွေ့ရှိခြင်း၌ဒေါခေလာ၏တာဝန်ရှိကြောင်းတွေ့ရှိရသည်ထို့ကြောင့်မခင်စန်းနှင့်နေပသက်တမယအယူခံကိုပလက်လိုက်ပြီဒေါခေလာနှင့်ပသက်၍သာဤအယူခံကိုခွန့်ပြုကာ ရှမ်းကုန်းတိုင်းတရားရုံဟန်တာဝရီမြို့နယ်စုဤဒေါခင်လအပေါ်အပိပြလွတ်သည့်အမိန့်ကိုပယ်ဖျက်၍ဒေါခင်လအား1984ခုနှစ်မူရထောင်တိုင်းပေးပြစ်စေတတ်သောစေဝါမြဥပဒေပုံမှ6ကကြီခါခွေအရာအလုတ်ဖြစ်ထောင်တန်ဆဲနှစ်ကြာခံစေရန်နှင့်တန်ငွေ9000ကျပ်9000တိတိပေးဆောင်စေမဆောင်ပြက်ကွက်ပါကနောက်ထပ်ထောင်တန်3နှစ်ကြာခံစေရန်အမိန့်ချမှတ်သည် 草原面试官，选草原民，个，只他嘛头脑子看是啥物？